ာဖြစ်ပေါ်နေတဲ့ကူးစက်ယောဂါတစ်တမျိုးကိုထိန်းချုပ်နိုင်မှုအတွက်လူကြီး17တန်းကျော်ရှိတဲ့ဝူဟန်မြို့ကိုစစ်သားပရိနေကပြင်ပနဲ့အဆက်အသွယ်ဖျက်တောက်လိုက်ပါတယ်။ခီးသွားလာမှုတွေများတဲ့တရုတ်နှစ်တကူကာလမှာရဲတပ်ဖွဲ့တွေ၊စစ်အဖွဲ့တွေနဲ့ပြည်သူစစ်တပ်ဖွဲ့ဝင်တွေဟာမနက်စင်နာရီတိတိမှဝူဟန်ယထာဘူတာယုံကဝင်ပေါက်တွေအားလုံးကိုပိတ်ပစ်လိုက်ပြီးဘူတာယုံကိုစောင့်ကြပ်ခဲ့ကြတာဖြစ်ပါတယ်။မနက်စင်နာရီမတိုင်ခင်နောက်ဆုံးယထာနဲ့ထွက်ခွာဖို့လက်မှတ်ရှိသူတွေကသာဘူတာယုံထဲကိုဝင်ခွင့်ပေးခဲ့ပြီးစင်နာရီနောက်ပိုင်းမှာတော့ဘူတာယုံထဲကိုဝင်ရောက်ခွင့်တားမြစ်လိုက်တာဖြစ်ပါတယ်။ဝူဟန်မြို့ကလူစီကားတဲ့လမ်းတွေနဲ့ shopping mall တွေ၊စားတောက်ဆိုင်တွေနဲ့မြို့ထဲကအခြားလူစီကားရာနေရာတွေမှာလည်းစစ်သားပရင်းတွေကတိတ်ဆိတ်ငြိမ်သက်နေခဲ့ပါတယ်။